Mingla wa shen auto wala na yen ni mana pai dwe ya shi ta re mulu wata a chi ni kha man cha ko tin sat pe ba me chma lu mo aw ma shen pe bu tha re jor du dai ma ji me so no kapli pin le bin ne bengala pin le aw ma tai a tin tin ga ni tain thu that ni aw tu ya ba de myama na ngai ma ma ji me so no myama na ngai ye di taung bat de ta re ma ga ro tain a tin tin ga ni tain thu that ni aw tu ya ba de chan ne de ta re ma ga ro tai a nei ngai ga ni tain a tin a tin phit thon ni aw tu ya ba de shen ဒီတိုင်းတော့အချိန်လေးခံမှန်းချက်ကတော့ရခိုင်ကင်မရာမြို့ဝကျုံမော်ကင်မရာမိုးနဲ့တနင်္လာရီကင်မရာနေမှာတနာရီကို၈မိုင်ကနေ၁၂မိုင်နှုန်းလေးတက်ခတ်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့မြို့ကြီးတွေအတွက်မူလဝတ္ထအချိန်လေးခံမှန်းချက်ကတော့စစ်တွေမကွေပသိမ်ရန်ကုန်ပဲခူးမော်လမြိုင်ဖအံဒဝေစတဲ့ဒီမြို့ကြီးတွေအားလုံးလုံးမှာမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်။ရန်ကုန်မှာတော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာတော့နေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ဟာခာမုံရွာမြကြီးနာမန္တလေးလာရှိုးတောင်ကြီးဟဲဟိုးနဲ့လွိုက်ကော်စတဲ့ဒီမြို့ကြီးတွေအားလုံးလုံးမှာဆိုရင်လည်းမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်။မန္တလေးမှာတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့ကျန်တဲ့မြို့ကြီးတွေမှာတော့နေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါရဲ့ရှင်။မိုးချိန်အချိန်လေးခန့်မှန်းချက်တွေအနေနဲ့ကတော့ရခိုင်ပြည်နယ်၊အေရီတိုင်း၊ရန်ကုန်တိုင်း၊ကယားပြည်နယ်နဲ့မြန်မာနိုင်ငံအလဲပိုင်းဒေသတို့ချို့မှာဆိုရင်တော့80မီလီမီတာဝန်းကျင်လောက်ထိရွာသွန်းနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာဆိုရင်20မီလီမီတာကနေပြီးတော့60မီလီမီတာဝန်းကျင်လောက်ရွာသွန်းနိုင်ပါတယ်။နေ့အပူချိန်အချိန်လေးခန့်မှန်းချက်ကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာ24ရာနဲ့29ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာတော့30ရာနဲ့35ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။မြမပင်လယ်ပြင်အခြေအနေခန့်မှန်းချက်ကတော့မြမကင်မရာနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနည်းငယ်သာရှိနိုင်ပါတယ်။လှိုင်းမြင့်ပြီးတော့တပေးရနဲ့နှစ်ပေးလောက်သာမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါရရှင်။မန္တလေးမြို့တွင်း9ရက်စာခန့်မှန်းချက်အနေနဲ့ကတော့လာမယ့်9ရက်မှာနေရာကွက်ကြားမွေးထချုံရွာသွန်းနိုင်ပြီးတော့အပူချိန်အမြင့်ဆုံးအနေနဲ့ကတော့36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။ရန်ကုန်မြို့တွက်ခန့်မှန်းချက်ကတော့လာမယ့်9ရက်မှာနေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်ပြီးအမြင့်ဆုံးအပူချိန်အနေနဲ့ကတော့32ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။နေပြည်တော်အတွက်ခန့်မှန်းချက်ကတော့လာမယ့်9ရက်မှာနေရာဆက်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်ပြီးတော့အပူချိန်အမြင့်ဆုံးအနေနဲ့31ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။ဆက်လက်ပြီးတော့အားရှမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါအောင်မယ်ရှင်။ကျေးဇူးတင်ပါတယ်။